မင်္ဂလာပါဒီကနေ့ chapter 10 current and electric circuit ဒီခန်းတဲ့ကသင်္ကန်းစာအမှတ်9 lesson 5 ကိုတော့မှာဖြစ်ပါတယ်အဲ့ lesson 5 အနေနဲ့ဒီထဲမှာ lesson 5 ထဲမှာ source of electromotive force electromotive force တွေရဲ့ပင်ရင်းများအကြောင်းပြီးလို့ရှိရင် charging a battery battery အုပ်တစ်လုံးကို charging လုပ်ခြင်းအားသွင်းတဲ့အကြောင်းပြီးလို့ရှိရင် electromotive force ရဲ့ definition နဲ့ available voltage တို့ရဲ့အကြောင်းများကိုသင်ကြားသွားမှာပဲဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဒီ chapter တဲ့က source of electromotive force ဆိုတာလေးကိုအရင်သွားမှာဖြစ်ပါတယ်အဲ့တော့ source of electromotive force ဆိုတာက electromotive force ဆိုတာလျှက်စစ်တွန်းအားကိုပြောတာပါအဲ့တော့လျှက်စစ်တွန်းအားဆိုတာဘာလဲလျှက်စစ်တွေရွေ့သွားအောင်လုပ်နိုင်တဲ့ force တွေဖြစ်ပေါ်နိုင်တဲ့ source ပါလျှက်စစ်တွေရွေ့သွားခဲ့လို့ရှိရင်ဘာဖြစ်ပါသလဲလျှက်စစ်တွေရွေ့သွားရင် ရက်စစ်တွေတနေရာကတနေရာကရွေသွားရင်ကာရန့်စီးတယ်ဆိုတာဖြစ်တာဖြစ်ပါတယ်ဒါကြောင့်မလို့ဆိုးဆော့အီလက်ထရိုမိုတစ်ဖို့ဆိုတာလျှက်စီးကြောင်းကိုဖြစ်ပေါ်စေတဲ့နေရာဝတ္ထုများအားလုံးကိုပဲ source of electromotive force လို့ခေါ်သွားမှာဖြစ်ပါတယ်အဲ့တော့လျှက်စစ်ကြောင်းကိုဖြစ်ပေါ်စေတဲ့လျှက်စစ်ကိုဖြစ်ပေါ်စေတဲ့နေရာဝတ္ထုများဟာအကြောင်းသားတို့ရဲ့ဘဝဝိညာဉ်ပါပဲအများကြီးရှိနေတာကိုတွေ့ရပါမယ
Energy from some other form into electrical energy. Dali ha, the use of the pire, source of electromotive force, deep at the match definition, chibare, or the haligo tibi sochi, the use of the pire, nemuna mia, through good tibu loare, through a dikema pavida chibare, or uma, the matten in the matayamaga. Batteries and generators are sources of electromotive force. A source of electromotive force, Namuna Ligu, Piova, give examples. You take a battery net generator, Sugu, Pioma, Chibare, or Tachado, Namuna Miago, Pioi, Mandala, Sui, Mamare, Zodo, Dinamugu, Pioi, Lone Lauded, the job, then you are part of Dinamu Dime, Kizi Jamare. Arabi, Nota, Chidaga, battery combats chemical energy into electrical energy. Shema, Tiga, Bide, Daimawe, battery Uri, ha. Chemical energy ga ni pi lo electrical energy ko pyaung pe le pisi phit par de thoni du wa be generator converts mechanical energy into electrical energy bise generator ri ga do mechanical energy ga ni pi lo electrical energy ya si aw pyaung pe da phit par de da ha source of electromotive force ne patet bi ti ya me check le di be phit par de a lo da ri ti pi lo shi yin tin yo wa a ri အဲ့ဒီတဲကမှာဘက်ထရီကိုတလုံးကိုအားသွင်းခြင်းဆိုတဲ့အကြောင်းချာခြင်းရဲ့ဘက်ထရီအကြောင်းကိုလည်းထည့်သွင်းဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်မလို့ချာခြင်းရဲ့ဘက်ထရီဆိုတာဘာလောက်တာလဲ။အဲ့တော့ဘက်ထရီကိုအားသွင်းတာပါ။ဘက်ထရီကိုကိုအကြောင်းသားလို့အားသွင်းမှုပါသလားလို့မေးရင်အကုန်လုံးလောက်နီးနီးဘက်ထရီကိုကိုအားသွင်းတဲ့လုပ်ငန်းကိုလုပ်ဖို့ပါတယ်။အခုဒီပုံလေးမှာကြည့်ပါ။ဒီပုံလေးမ
external source တစ်ခုကနေပြန်လဲဖြည့်သွင်းပေးတာ supply လုပ်ပေးတာကိုชาร์จရေ battery battery အားသွင်းခြင်းလို့ပြောမှာဖြစ်ပါတယ်ဒါကြောင့်မို့လို့သင်ယူကနေပြီးတော့ charging ရေ battery means supplying it with electrical energy from some external source လို့ပြောတာဖြစ်ပါတယ်charging ရေ battery ဆိုဒီမှာသူက battery တစ်ခုထဲမှာကုန်ဆုံးသွားတဲ့ electrical energy တွေကိုပြန်ပ source တစ်ခုကနေပြန်လဲဖြည့်သွင်းခြင်းကို charging ရေ battery လို့ခေါ်တာပါအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဒီမှာအားသွင်းမှုအတွက်လိုအပ်တဲ့ဒီ voltage ပမာဏကိုလည်းသင်ယူအခုလို့ပြောထားပါသေးတယ် the external energy required for the unit positive charge what required for unit positive charge ဒါလေးကိုသေချာစဉ်းစားပါအဲ့တော့ရက်စစ်တစ်ခုအတွက်လုံလောက်သောအပေါင်းရက်စစ်တစ်ခုအတွက်လိုအပ်သော energy ကိုပြောတာဖြစ်ပါတယ် energy ဆိုတာ work ပဲဖြစ်ပါတယ်ဒါကြောင့် work then for a unit positive charge ပဲဖြစ်ပါတယ်သူကတကယ်တမ်းကတော့ electric potential ဖြစ်ပါတယ် is equal to the EMF of a battery ဒီနေရာမှာ EMF ဆိုတာ electromotive force ကိုအတူကောက်ရေးတဲ့သင်ယူကလက်ခံထားတဲ့ဒီအတူကောက်သင်္ကေတလေးပဲဖြစ်ပါတယ်သူက EMF လို့လည်းဖတ်လို့ရပါတယ်သူ remote electromotive force လို့လည်းဖတ်လို့ဖြစ်ပါဒါကြောင့်မလို့ဒီမှာရှိတဲ့၃ဒီ battery တစ်ခုကိုအားသွင်းရမှာအပေါင်း unit လျှက်စစ်အတွက်လို့ပြောတဲ့ external energy ကထို battery O ရဲ့ electromotive force plus the energy per unit positive charge dissipated in the battery as heat ဒီ battery အတွင်းထဲမှာသူကဒီ1 unit positive charge လေးကသူ့အတွက်အပေါင်းအပူစွမ်းရည်ဆိုရင်ကုန်ဆုံးသွားတယ်ပျောက်ဆုံးသွားတယ် dissipate ဖြစ်သွားတယ် energy နှစ်ခုပေါင်းတာ ਨੇ တူတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဒီ battery တစ်ခုကိုအားသွင်းတဲ့ချိန်မှာ battery အတွင်းထဲမှာသူက current ဖြည့်ဆည်းရမှာဖြစ်ပါတယ်အဲ့လိုဖြည့်ဆည်းတဲ့အခါမှာသူကပူလာတာဖြစ်ပါတယ်အပူစွမ်းရည်ဆိုရင်ဆုံးရှုံးသွားတယ်အဲ့ဆုံးရှုံးသွားတဲ့အပူစွမ်းရည်တွေကပြန်လည်အသုံးချလို့မရပါဘူးbattery တစ်လုံးကိုဖုန်းတစ်ခုကိုအားသွင်းတာကြာရင်ပူလာပါလိမ့်မယ်အဲ့ဒီအပူကြီးဘာကြောင့်ဖြစ်တာလဲဆိုတော့ battery အတွင်းထဲမှာလျှက်စစ်များရွေ့ရှားခြင်းကြောင့်ဖြစ်ပေါ်လာတဲ့အပူပဲဖြစ်ပါတယ်အဲ့ဒီအပူကိုပြန်မရနိုင်ပါဘူးဒါကြောင့်မို့လို့အားသွင်းတဲ့အခါမှာရှိရမယ်ဒီ potential difference ဆို remote external energy required for a unit positive charge ဒီ to battery O ရဲ့ EMF အပြင်သူ့ထဲမှာကုန်ဆုံးသွားမယ် unit positive charge ကနေပြီးတော့အပူစွမ်းရည်ဆိုတဲ့ဆုံးချုံသွားမဲ့ energy ပါပေါင်းရမှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ battery တစ်လုံးကိုအားသွင်းတဲ့အခါမှာထို battery ကိုရဲ့ electromotive force တဲ့ပုံမူတဲ့အနည်းငယ်ပုံမူတဲ့ potential difference တွေပေးပြီးတော့အားသွင်းရမှာဖြစ်ပါတယ်ဆိုတဲ့ကြောင့် when a battery is charging battery တစ်လုံးကိုအားသွင်းနေတဲ့အချိန်မှာ the potential difference between the terminals ငုံတစ်ခုကြားမှာဖြစ်ပေါ်နေသော potential difference B is equal to E plus I small r လို့ရေးပါအဲ့တော့ဒီနေရာမှာ b ကတော့အားသွင်းမဲ့ potential ဖြစ်ပါတယ် e ကတော့ battery ဖုန်းထဲမှာရှိတဲ့ battery O ရဲ့ဒီ electromotive force ဖြစ်ပြီးတော့ ir အသေးဆိုတာကအသေးက battery O ထဲမှာရှိနေတဲ့ internal resistance ကိုပြောတာပါဒီ battery O အတွင်းထဲမှာရှိတဲ့ internal resistance များသည်သေးငယ်ကြပါဒါကြောင့်မလို့ဒီမှာ resistanceအပင်းငယ်တဲ့ resistance ဖြစ်ပြီးအောင်သူ့ကို small r နဲ့ရေးတာဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းသိထားဖို့လိုပါတယ်ဒီနေရာမှာ square b ကတော့ the external energy required for unit positive charge သူက potential ပဲဖြစ်ပါတယ် about unit တွေလိုအပ်သောစွမ်းအင်သူ remote အလုပ်ဖြစ်ပါသူက potential ပါ e ကတော့ electromotive force of the battery ဖြစ်ပါတယ်ပြီးလို့ရှိရင် i small r ကတော့ energy per unit positive charge dissipated inthe battery as heat အဲ့တော့ i small r လေးက about unit လျှက်စစ်က battery ကိုအတွင်းထဲမှာအပူအသွင်းနဲ့ဆုံးရှုံးသွားမယ် energy ပဲဖြစ်ပါတယ်အဲ့တော့ဒါလေးတွေက charging ရေ battery နဲ့ပတ်သက်လို့သိရရှိတဲ့အချက်တွေပါအဲ့ဒါပြီးရင်ဒီ electromotive force ဆိုတာလျှက်စစ်တွန်းအားဆိုတာရှေ့မှာပြောခဲ့ပါတယ်အဲ့ဒီ electromotive force ရဲ့ definition တွေကိုသင်ယူမှာပါတဲ့အတိုင်းပြန်ကြည့်အောင်ပါအဲ့တော့သင်ယူမှာဒီ electromotive force နဲ့ပတ်သက်ပြီးသူ့ရဲ့ definition ကို condition နှစ်မျိုးအတွက်နှစ်မျိုးပေးထားတာကိုတွေ့ရမှာဖြစ်ပါတယ်ပထမ condition ကတော့ဒီ battery O ကိုတခြားမည်သည့်ပစ္စည်းနဲ့မှဆက်သွယ်ထားခြင်းမရှိဘဲနဲ့ battery O ကြီးတန်တဲ့ဒီနည်းပြောရင် external circuit နဲ့မဆက်ခင်မှာရှိတဲ့ electromotive force ရဲ့ definition ပဲဖြစ်ပါသ
through our external second name, second machine, the electromotive force of a source before its terminals are connected to an external circuit is defined as the work done in moving a unit positive charge from negative terminals to positive one. Before its terminals are connected to an external circuit, electromotive force of a source is the work done in moving a unit positive charge. From its negative terminals to the positive one. Battery O ye no no ma terminal so ra battery O ma ba de set sia tha de ngauk glee de phit ba aro ai ga ni bi lo negative ngauk ga ni bi lo positive ngauk ko a pound unit yet sin li ywe de kha ma lou wa de a lou do da ba aro di niya ma zari tha ba sa long ga moving so le sa long ma moving so ra ywe twa da do da ba aro tu ga ma phit lo zari tha bo lou de le so shi ma electric potential difference ya definition no ga la no The electric potential difference between two points in an electric field is the work done in bringing a unit positive charge. သူတို့က bringing သုံးပါ။အခုဒီမှာ moving မှာဘာကွာပါသလဲ။ဘာကွာသလဲဆိုဒီလျှက်စစ်လေးရဲ့ရွေးရှားမှုစီသူစီ battery O ထဲမှာရှိတဲ့ electromotive force ကြောင့်သူ့ဘာသာသူရွှေ့သွားတာဖြစ်ပါ။အဲ့တော့ပြင်ပအားဆိုင်ရွှေ့တာမဟုတ်ပါဘူး။ဒါကြောင့်သူကသဲဆောင်ခြင်းခံရတာ bringing လုပ်တာမဟုတ်ပါဘူး။ move လုပ်သွားတာပါ။ဒါကြောင့်မို့လို့ဒီ definition ရဲ့နောက်ဆုံးမှာpotential difference တုံးကပါခဲ့တဲ့ against the electric force ဆိုတာလည်းမပါတော့ပါဘူး from negative terminal to positive one ဆိုတာ from one point to another ကိုတူတူပဲဖြစ်ပါတယ်သို့သောမတူတာကဒီမှာရှိတဲ့လျှက်စစ်လေးရဲ့ရွေးရှားမှုစီ electromotive force ကြောင့်ရွှေ့တာဖြစ်ပြီးတော့သူစီစက်ကွင်းထဲမှာရွှေ့တာမဟုတ်ပါဘူးဒါကြောင့်မို့လို့သူ့ကို moving နဲ့သုံးထားတဲ့စကားလုံးကိုသင်ယူအတိုင်းပဲဖြည့်ဆို့စီခြင်းပါတယ်ဒါလေးဟာဒီsource တစ်ခုရဲ့ electromotive force ကို external circuit လို့ပြောတဲ့ circuit နဲ့ဆက်ထားခြင်းမရှိခင်မှာဖြစ်ပေါ်နေတဲ့ electromotive force ရဲ့ definition ဖြစ်ပါတယ်။သို့တော်လည်းဒီ source တွေအားလုံးဟာဒီတိုင်းပဲဝယ်ထားပြီးအိမ်မှာဒီတိုင်းချထားမယ်ပစ္စည်းများမဟုတ်ပါဘူး။သူတို့ကသက်ဆိုင်ရာနေရာမှာဒီ battery O တွေကိုထည့်သွင်းပြီးတော့အသုံးပြုရပါပါ။စောစောကပြောတဲ့တက်ခဲတွေဆိုလည်းပဲဒီတက်ခဲသုံးတဲ့ပစ္စည်းတွေမှာထည့်မှာပါပဲ။အဲ့ဒီလိုပါပဲမိဆက်တွေဆိုလို့ရှိရင်ဒါကမိဆက်ကြီးနှုတ်ပြီးဒီတိုင်းထားမှာမဟုတ်တာသူကလည်းပဲ circuit ထဲမှာထည့်သွင်းပြီးအသုံးပြုမှာဖြစ်ပါဒါကြောင့်မို့လို့ဒီ electromotive force တွေကို circuit နဲ့ဆက်ပြီးတဲ့အချိန်မှာရှိလာမယ် definition သူကအနည်းငယ်ပြောင်းလဲသွားမှာဖြစ်ပါတယ်သူက the electromotive force of a source after its terminals are connected to an external circuit is defined as the work done in moving a unit positive charge around theComplete circuit ဒီနေရာမှာပြောင်းလဲသွားတာကတရားစစ်ရွေရှားသွားရလမ်းကြောင်းပဲဖြစ်ပါ External circuit နဲ့မဆက်ခင်တော့တရားစစ်လေးစီနှုတ်ငုတ်ကနေအပေါင်းငုတ်ကိုရောက်ရင်ဆိတ်ဆက်သွားကြတယ်မရှိတော့ပါဘူးအဲ့ဒီမှာပဲရက်သွားတာဖြစ်ပါတယ်ဒါကြောင့်မလို့မဆက်ခင် before address ဆိုရင်ဒီတရားစစ်လေးရဲ့ moving လုပ်တဲ့လမ်းကြောင်းစီ from its negative terminals to the positive one အနှုတ်ငုတ်မှာအပေါင်းငုတ်ဖြစ်ပါတယ်အဲ့တော့ after ဆက်ပြီးတဲ့အချိန်မှာဆိုရင်တော့သူကဆက်ထားတဲ့ circuit တစ်လျှောက်သူကရွှေ့သွားပြီးတော့နောက်ဆုံးသူမူလစတင်ထွက်လာရနေရာကိုတပတ်ပြည့်တဲ့အထိသူကသွားရမှာဖြစ်ပါတယ်အဲ့တော့ circuit ထဲမှာဆက်သွယ်ထားတဲ့ဒီ connector တွေအားလုံးက conductor လျှက်ကူးပစ္စည်းတွေသူထဲမှာဖြတ်စည်းပြီးတော့မှနောက်ဆုံးမှသူကငိုနေရာကိုပြန်ရောက်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆက်ပြီးတဲ့အချိန်မှာအတွက် after its terminals are connected to to an external circuit address ဆိုရင်လျှက်စစ်လေးရွေးရှားတဲ့လမ်းကြောင်းပြီး round the complete circuit လျှက်စစ်ပတ်လမ်းကိုအပြည့်တပတ်ပတ်တဲ့အချိန်ပတ်ရန်အတွက်ရွေးရှားရန်အတွက်လိုအပ်တဲ့အလုပ်ဆိုလိုတာဖြစ်ပါတယ်ဒါကြောင့်မို့လို့ the electromotive force of a source after its terminals are connected to an external circuit is defined as the work done in moving a unit positive charge round theComplete circuit ဒီလိုဒီပဲသတ်မှတ်ထားတာဖြစ်ပါ။အဲ့တော့ဒီနေရာမှာ electromotive force ရဲ့ definition နဲ့ပတ်သက်လို့သင်ယူရအခုလို့နှစ်ခုပေးပါ။အဲ့တော့စာမွေးမှာဖြေဆိုတဲ့အခါမှာသူ့ကိုမှမမယွင်းဖြေဆိုဖို့အရေးကြီးပါတယ်။အဲ့တော့စာမွေးမှာမေးတာက before အတွက်မေးသလား after အတွက်မေးသလား။ဒါကမေးခွန်းမှာသိသိချာချာက
ကျွန်တော်တို့ဒီနေ့ဒီအခန်းကြီးကိုကြည့်ပြီးတော့မှကိုယ်ကိုပြပြဖြည့်စုပေးရမှာဖြစ်ပါတယ်အကယ်၍မိကုံးကကိုယ်ကိုပြပြမရှိဘဲနဲ့ define electromotive force of a source after လည်းမပါဘူး before လည်းမပါဘူးအဲ့လိုမျိုးမေးလာခဲ့ရင်ဒီနှစ်ခုစလုံးကိုဖြည့်ဆို့ပေးတာအကောင်းဆုံးပဲဖြစ်ပါတယ်အဲ့တော့မပစ္စည်းမျိုးဆွဲတဲ့ပုံကွာစိုက်တာမျိုးဆွဲအမှတ်ရမှာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုစလုံးကိုဖြည့်ဆို့ဖို့ကလည်းပဲ From its negative terminal to the positive one in Niyama, round the complete circle. Pyongle yila yune, yala ma, pshiba. Aku, diteyama, the electromotive force ne, patate, bonze niligo, doma pshiba. Electromotive force ne, patate bonze niligo, doma pshiba. Di bonze niligo, tongu boga, sakete ma, tongu ma, pshiba. ဒီစီပလန်နေမှာသုံးပြီးမှာဖြစ်တဲ့အတွက်ကြောင့်ဒီ definition နှစ်ခုတည်းကဘယ် definition ကိုသုံးပြီးတော့ဒီပုံစံနည်းကိုပြုလုပ်မလဲဆိုလို့ရှိရင်ပြင်ပစကင်နဲ့ဆက်ပြီးတဲ့အချိန်မှာရှိတဲ့ definition ကိုသုံးမှာဖြစ်ပါတယ်အာဖတာအစ်တာမီနယ်ဆာကွန်နက်တူအန်အစ်တာနဲ့ဆက်ကင်ကိုသုံးရမှာဖြစ်ပါတယ်အဲ့တော့သူ့ကိုသုံးဖို့အတွက်အခုဒါနမူနာအနေနဲ့ဒါဘက်ထရီအိုးလေးတစ်လုံးရဲ့ပုံလေးဆွဲပြထားတာဖြစ်ပါတယ် သူမှာ positive terminal နဲ့ negative terminal အပေါင်းလုံးအနှုန်းကိုဘုံနှစ်ခုပါပါလိမ့်မယ်ဘယ်ဘက်ကငိုလေးစီ positive ပါညာဘက်ကငိုကို negative လို့ထားပါသူ့ကို external circuit နဲ့ဆက်လိုက်တယ်ဆိုလို့ရှိရင်ဒါ external circuit မှာရှိတဲ့ resistor resistor R နဲ့ကိုစားပြုပြီးတော့အခုလိုဆက်လိုက်မှာဖြစ်ပါတယ်အဲ့ဒီလိုဆက်လိုက်တယ်ဆိုလို့ရှိရင်ဒီ circuit ထဲမှာ current စီးလာမှာဖြစ်ပါတယ် ဒါကြောင့်မလို့ R က resistance ဖြစ်ပြီးတော့ I ကတော့ဒီထဲမှာစီးမဲ့ current ပဲဖြစ်ပါတယ် I သည် conventional current ရဲ့ definition အတိုင်းသူက potential မြင့်တဲ့ positive ကထွက်ပြီးတော့ potential negative နဲ့ negative terminals ပဲကိုဝင်သွားတဲ့မြားလေးတွေနဲ့ပေါ်ပြထားတာဖြစ်ပါတယ်အဲ့ဒါပြီးရင်ဒီမှာရှိတဲ့ current က battery အတွင်းထဲမှာစီးသလားစီးပါတယ် battery အတွင်းထဲမှာရှိတဲ့ဖြတ်လိုက်ရည်တွေကလည်း conductor တွေပဲဖြစ်ပါတယ်အဲ့တော့သူတို့ထဲကိုလည်းဖြတ်စီးမှာဖြစ်ပါ အဲ့တော့အဲ့ဒီမှာဖြတ်စီးတဲ့အခါမှာဒီ conductor တွေဖြစ်တဲ့တရားလိုက်ရည်တွေမှာ resistance မရှိဘူးလားဆိုသူ့မှာလည်း resistance ရှိပါတယ်အဲ့တော့သူ့ရဲ့ resistance ကအလွန်နည်းပါတယ်ဒါကြောင့်မို့လို့ဒီ battery အတွင်းထဲမှာရှိတဲ့ internal resistance ကို small ဖြစ်တဲ့အတွက်ကြောင့်သူ့ကို small r နဲ့သင်္ကေတရေးမှာဖြစ်ပါတယ်ဒါကြောင့်မို့ small r ဟာဒီ internal resistance of the battery ကိုပေါ်ပြတာဖြစ်ပါအဲ့ဒါပြီးရင်တော့ဒီထဲမှာ current စီးတဲ့အခါမှာ through a positive charge တွေရွှေ့ရှားမှာဖြစ်ပါသူတို့ရွေးဖို့အတွက်ဒီမှာအမှတ်ကလေးနှစ်မှတ်မှတ်ကြည့်ပါမယ်။ negative terminal မှာရှိတဲ့အမှတ်ကလေးက A လို့ထားပြီးတော့ positive terminal မှာရှိတဲ့အမှတ်ကလေးကို B လို့ထားမှာဖြစ်ပါတယ်။အဲ့တော့ definition အရဆိုရင် through a is the work done in moving a unit positive charge round the complete circuit about unit electrically ဒီလျှက်စီးပတ်လမ်းကိုတစ်ပတ်အပြည့် သွားရန်အတွက်လိုအပ်တဲ့အလုပ် work done လို့ define လို့ထားပါတယ်ဒါကြောင့်မို့လို့ဒီမှာရှိတဲ့အပေါင်းလျှက်စစ်ကလေးဟာအကယ်၍များအခုအမှတ် A ဒီနေရာကစထွက်မယ်ဆိုရင်သူစီအခုပုံမှာပြတဲ့အတိုင်းဒါလေးကချစ် definition မှာပါတဲ့အတိုင်း unit positive charge plus 1 ကူလောင်လေးလို့ထားပါမယ်သူကတစ်ပတ်ပြည့်ရန်သွားတဲ့အလုပ် A ကစထွက်လာပါတယ် battery ကိုအတွင်းထဲမှာစီးသလိုသူက battery ကိုရဲ့အပြင်ဘက်မှာလည်း သူကစီးရမှာဖြစ်ပါတော့ဒီလိုတပတ်ပြေသွားတဲ့အချိန်မှာလောက်ရတဲ့အလုပ်လေးကိုအဓိပ္ပာယ်သတ်မှတ်ချက်အရဒီ battery O ရဲ့ electromotive force ပြည့်စစ်တွန်းအားလို့အဓိပ္ပာယ်သတ်မှတ်မှာဖြစ်ပါအဲ့တော့ဒီအလုပ်ကိုတွက်ဖို့အတွက်စဉ်းစားကြည့်ပါမယ်အဲ့တော့ရှေ့မှာသင်ခဲ့တာက electric potential က B is equal to W by Q ပါ B က potential difference ဖြစ်ပြီးတော့ W ကတော့ work done ဖြစ်ပြီးတော့ Q ကတော့သယ်ဆောင်သွားတဲ့ကျွေရှားသွားတဲ့ basically ပမာဏ ဘင်းကြီးများခြင်း duration ကျွန်တော်သိခဲ့ပါတယ်အဲ့တော့ဒီပုံစံကြီးကနေပြီးတော့မှ w is equal to bq ဆိုတာကိုရမှာဖြစ်ပါအဲ့အဲ့ဒီကမှတစ်ဆင့် ohms law ကိုသုံးမယ်ဆိုရင်တော့ b ဆိုတာ ir နဲ့တူတဲ့အတွက်အလုပ် w သည် ir q ဆိုတာလေးကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုသိပြီဆိုရင်အခုဒီမှာ battery အတွင်းထဲမှာ ဒီပစ္စည်းပလန်တစ်လျှောက်မှာဒီအနီရောင်အပေါင်းလျှက်စစ်လေးရွေးရှားသွားမှုကိုစကြည့်ပါမယ်အဲ့တော့ဒီမှာ stress ဆွေသွားတဲ့ကောင်က battery အတွင်းထဲမှာအမှတ် A ကနေ B ကို battery အတွင်းထဲမှာဒီ acid တွေကိုဖြတ်ပြီးတော့ရွှေ့တယ်ဆိုရင်ခဲပြားတွေကိုဆက်ရွှေ့တယ်အဲ့တော့ဒါလေးကအတွင်းထဲမှာရွေးရှားသွားတဲ့အပိုင်းမှာဒီရွေးရှားမှုလေးအတွက်
alau belau lewa badale. Dari itu cuma macam barai. Tu di alau di, ama ema biru. Unit positif chali move lewa dia tu, lewa dia lewa pi dia jauh. Tuju belau sama lain tu. Baju adrenal masih dia. By walking in moving plus one coulomb charge through our inside battery. Baju adrenal ma internal resistance ali itu pi biru. Bangunnya sendiri. Sudah kama lewat le, lew A ma B itu sudah terjaga. W A B is equal to I into R A B into one. One R plus one pelu junior ma one terapi barai. Kalau ada kama juga, R gani, A gani B itu barai. Twin ni gak resistance, small R itu jauh barai. Terjaga mulu I ni ama gara I metawa mumi, mesti diwabu. Kalau R A B gara small R internal resistance pime. Kalau cuy ni ama wang satu ye, betul tuan ni ama pound unit dia sekali, cuy dia kamal di internal resistance pun pilih cuy dia kamal lewat log W A V ni mian ye I into small R sura, dia boleh guh yasi lama cibare, kalau biye no di masih dia sekali ya sebut tua ya umat cibare tu di dia ni mian lewau tu di debat dia umat ni, korang belajar betul apian baka. Resistor agu, resistor agu, piapilo. Mula amat piade, ego yang suima piapale. Atau tu yang suia mulu, nampak yang biasa mesu, yang tu di ku. Atau ni mah suia kama, ego ni bigo yau lare. Sebilo dua, berdua ni ane tua bilo, biga ni bilo. Resistor agu, piapilo. Nego mula laya, ego yau lawa. Ego yau lawa mesu, no daga debat piapal. Definition ia round the complete circuit piapal piapale. Kalau di bank ni, di dunia bank ni, dunia bank ni macam PMG mesuain juga. Biga ni botol ada, biye resistor, biye macam resistor ada itu piade biye betul tu ni macam dia, macam itu piang jauh. Di usia muda ni, di bank ni sila usia muda betul ye, biye macam usia muda piade. Lepas di bank ni, di bawah bank ni juga mesuain juga walking and moving a plus one coulomb charge betul piade through a. Tuah resistor aku piacui dah, tu cuci dah di outside the battery, battery oye abis makan cuci dah piye barai. Jadi amlo tuah biga ni ego cuci lo di logo WBA lo iba me. Kalau tuah kering alor tuah di IMF je de. Kalau tu RBA bima adu paya lanyang masih le resistor ni RG piye barai. Juga lo plus one coulomb piye barai. Jadi amlo walking in moving plus one coulomb charge through our outside the battery ga WBA is equal to I R sulagu, ya lama, siapa? Kalau definition ia tu buat debat bi tuaya menu cerita ni. Kalau debat bi tuaya menu sulaku di mana ya si dia, tuan main macam siapa le bayar, abian main macam siapa le bayar. W A B A, W B A, nak bawa ni lu si no. Round the complete circuit adat, walk down ya macam siapa le? Jauh mulu di debat lama, di dekhu lama senjara menu ini, walk down and moving a. Plus one coulomb charge around the complete circuit to our definition in ya schema electromotive force to draw with our chip body the jamulu to our electromotive force power the jamulu to go thingy da in a yiba me to the adrenaline magma juyan lower the look WBA plus a pin back ma juyan lower the look WAB chip body the jam dina kuru sa zun yi E is equal to IR plus I small r so that Electromotive force ya definition ah pade, bongsi ni dia tu ku, ya si lama, si barai, dah ha, di electromotive force dia, mah, kerja kama, zone bongsi ni dia si barai, kalau tu bongsi ni gua cime suri, juga, kena bongsi dah, ni usah mah, si dia, bongsi dia ni popular lah si barai, kalau awak battery oliva tu ye, electromotive force, ipi biro, internal resistance atau small lah si barai. Apabila ada istana sakit masih ada resisten apa yang sebarai di masih ni ada kerangka yang sebarai. Jadi awam lo di bawah ni bila soal definition atau so E is equal to I large R plus I small R. Di lo kau jawab jawab. Anda kudu ni lo. Jauh tuh itu awam so lo large R ni small R ni kau jawab jawab sebarai. Di bawah ni dia definition atau ma. Aja ni ma di ohms law tu dong mesuhi B ni aja I apa jadi E is equal to B plus I R lu le, jilu ya barai. Kalau jilu ye sama esok ye, di bungsi ni mah barai, tingkat area E suraga electromotive force bah, tuah unit ka boleh cipta. Nasi mah pioge barai. Wagdah mah di unit,
about to need that's a good day, walk them out of Jogeva. About to need good, that's a good day, walk them pitted, treasure, to a unica Jopa Gulon Pillow, Bove Pibare, or Diniama, three Tayaga, Nemegaro, forced to Jova. Damit to a man's is the option, plus one Gulamu, three day karma, loaded a loaded to a unica Bopian Nivare, or to get an electromotive force, ka, potential difference name, four big. Kanyira, Guyawa. Rima, Ingar, Karama, Unica, and Bia Chiba. Agar, external resistance, call it. But you, Pima, she did suck it, resistant, Mepibare, to a Unica, own Chibale, eh? Rima, small Aligar, but you, a twin day, ma, she did resistant. Small Chip, the thing, it is resistant, Pilu, too. Small Anne, Yivame, to the internal resistance of the battery, Unica, Omawe. Bigaro, but you, a PMI, ma, she did. IRG ne tu da B ne ya ma ba RG ya external di circuit ye resistant phit ma a da ga di source ye a pye mat ka ni tong swae nai ne voltage phit lo B ko do available voltage tu kho ba me tu ye unit ka do B be phit ma a lo di ga ni ba ti nai da le di ga ni pi lo ma di E is equal to I large R plus I small r di pon ni ni ga ni I ko ta phat the shwe lai de so yin I is equal to E divided by large R plus small r. This is the equation. The equation is the circuit equation. The equation is the circuit equation. Ara B, IR ga B net to bare, IR ga banet to down, a PMI machine. Walk down in moving plus one coulomb charge through resistor R. Resistor R ego plus one coulomb ego, Piabu, Shreya Kama, lower, Lopi bare, the young two, a believer bullish to call out. I small R got out, Mayana in Babu, Mayana do bay out, social water. But social water, but you a twin emma, internet resistance small R ego. ဖြတ်တဲ့အခါမှာအပူစွမ်းရင်အတွင်းနဲ့ဆုံးရှုံးသွားတယ်ဘက်ထရီအိုးတွေကိုအားသွင်းစင်မှာမဟုတ်ပါဘူးသုံးဆွဲတဲ့အချိန်မှာလည်းဘက်ထရီအိုးများပူလာတာကိုကြောင်သားများအားလုံးတွေ့ဘူးရပါလေအဲ့တော့ဖုန်းတွေကိုအချိန်အကြာကြီးသုံးမယ်နော်ဖုန်းပြောတာမျိုးမဟုတ်ဖဲနဲ့အဲ့တော့သူ့ကိုအကြာကြီးသုံးနေတာမျိုးဥပမာဗီဒီယိုဖိုင်ကလစ်တစ်ခုကိုဒေါင်းလုဒ်ချပြီးကြည့်နေတဲ့အချိန်မျိုးနော်တခြားဟ
E နဲ့ B နဲ့နည်းနည်းလေးကွာမယ်ဆိုရင် battery ကိုရဲ့ internal resistance အတန်မိုးဟာသေးငယ်ရမှာဖြစ်ပါအဲ့ဒီကမှာ I small r ကသေးမှာဖြစ်ပါအဲ့တော့ battery ကိုတစ်လုံးက၃နာကြာလို့ပဲဖြစ်စေတခြားချိုးရင်းရဲ့တစ်စုံတရာရှိလို့ပဲဖြစ်စေသိပ်မကောင်းတော့ဘူးဆိုရင်ဘာကိုတွေးကြရလဲ battery ကိုပူးလာတာပါခဏလေးနဲ့ပူးလာတဲ့ battery ကိုမကောင်းတော့ပါဘူးလဲရတော့မှာဘာလို့ပူးလာတာလဲသူ့ရဲ့ internal resistance ကတိုးလာတဲ့အတွက် heat energy အနေနဲ့အပြင်ကိုဆုံးရှုံးသွားတဲ့ကောင်တွေများပါတယ်အဲ့တော့ဆုံးရှုံးသွားတဲ့ကောင်တွေများတဲ့ပြင်သူ့ကရရှိနေတဲ့ available ကလည်းနည်းသွားပါအဲ့တော့အဲ့ဒီ battery အမျိုးစီးကြာကြာသုံးလို့မရပါဘူးဒါကြောင့်မို့လို့ဒီမှာဒီကနေပြီးတော့သင်ရိုးမှာမေးလေရှိတဲ့ဟာလေးတစ်ခုသွားပါမယ်အဲ့တော့ဒီမှာ available voltage ကိုလိုချင်ရင်တော့အပေါ်က formula မှာရှိတဲ့ B ကိုတစ်ဖက်တည်းရွှေ့ရမှာပဲ B is equal to E minus I ရဖြစ်ပါတယ်ဒီကနေမှဘာသိနိုင်လဲဆို the EMF ဒီနည်းပြောရင် the electromotive force of a battery is larger than the available voltage by the terms IR အဲ့တော့ IR ပို့ပြီးတော့ EMF ကပိုများတယ်လို့ဆိုလိုတာဖြစ်ပါတယ်ဒီနေရာမှာ IR ဆိုတာက energy dissipated per unit positive charge as heat due to the current flowing through the battery အဲ့တော့ဒီ I small r က upon unit classic လေးကဒီ battery အိုးတဲကို source တဲကိုဖြတ်ပြီးတော့ရွှေ့တဲ့အခါမှာအပူစွမ်းရင်အသွင်းနဲ့ dissipate ပျောက်ဆုံးသွားမယ့် energy ပါသူ့ကိုရနိုင်မှာမဟုတ်ပါဘူးဒါလေးကိုဆိုလိုတာဖြစ်ပါအဲ့ဒါဆိုလို့ရှိရင် the available voltage နဲ့ဒီ EMF of a battery B နဲ့ E နဲ့ဘယ်ချိန်မှာတူသလဲဆိုတဲ့ဉာဏ်စမ်းမေးခွန်းကသင်ရိုးမှာရှိပါတယ်အဲ့သူတို့နှစ်ခုဘယ်ချိန်မှာတူသလဲပုံစံလေးကိုပြန်ကြည့်ပါ E is equal to B plus IR လို့ဖော်ပြထားပါတယ် E နဲ့ B နဲ့တူဖို့ဆိုရင်နောက်ကပေါင်းပေးတဲ့ IR ဒီ3ည0ဖြစ်ရမှာဖြစ်ပါတယ် IR 3ညဖြစ်တယ်ဆိုတာကဒီ I နဲ့ R နဲ့နှစ်ခုထဲမှာတစ်ခုခု3ညဖြစ်ရင်သူက IR က0ဖြစ်မှာဖြစ်ပါတယ်အဲ့တော့ battery တစ်လုံးရဲ့ internal resistance R ကတော့လက်တွေ့အရဘယ်တော့မှ3ညဖြစ်မှာမဟုတ်ပါဘူးမီစီအရာဝတ္ထုမဆိုအနည်းနဲ့အများ resistance ဆိုတာကတော့ရှိနေတာဖြစ်ပါတယ်တကယ်လို့ဆို I 0 R 0ဖြစ်ဖို့ဆိုရင်သူကသာမန် conductor တွေမဟုတ်ဖဲနဲ့နော်စူပါကွန်ဒက်တာလို့ဟာမိုးလေးကြောင့်မှအာတမ်မိုးကအနည်းငယ်များရှိသေးတယ်။ဒါကြောင့်မို့လို့သူကအာဒီ0ဘယ်တော့မှမဖြစ်ဘူးလို့လက်တွေ့အရယူဆပါ။အာဒီ0ဘယ်တော့မှမဖြစ်ရင် I ဘယ်ချိန်မှာ0ဖြစ်မလဲ။ I 0ဆိုတာကာရန့်မစီးတာကိုပြောတာပါ။အဲ့တော့ကာရန့်မစီးအောင်ဘယ်လိုလုပ်မလဲ။စကစ်နဲ့ဘက်ထရီကိုတစားစီဖြုတ်ပလိုက်ရင်ကာရန့်စီးစရာမရှိတော့ပါဘူး။ဒါကြောင့်မို့လို့ဒီဟာအတွက်သူ့ရဲ့အဖြေသည် the available voltage and EMF of a battery are equal B နဲ့ E နဲ့တူမယ်လို့ပြောတာဖြစ်ပါတယ်ဘယ်အချိန်မှာလဲ when the battery is not connected to an external circuit circuit နဲ့မဆက်လိုက်မဆက်ဘဲထားတဲ့အချိန်မှာတော့ B နဲ့ E နဲ့တူပါမယ်ဆက်လိုက်ပြီဆိုတော့ ਨੇ current စီးပါပြီစီးပြီဆိုတော့ ਨੇ ပူးလာပါပြီပူးလာပြီဆိုတော့ ਨੇ ဘယ်သူကနည်းသွားမှာလဲဆို available voltage ကနည်းသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့EMF နဲ့ available voltage ဘယ်သူကပိုကြီးတယ်လဲဆိုတာကိုမေးရင်သူက EMF ကကြီးပါတယ်ဘယ်လောက်တော့ပိုကြီးတယ်လဲ I small r ပိုကြီးပါတယ်သူတို့နှစ်ခုဘယ်ချိန်ကြာရင်တူကြမှာလဲသူတို့နှစ်ခုစီ external circuit ကနေ battery ကိုဖြုတ်ထားလိုက်တဲ့အချိန်မှာတူမှာဖြစ်ပါတယ်အဲဒီအကြောင်းတွေကိုဒီ electromotive force of a battery is larger than the available voltage by the terms IR Where IR is equal to energy dissipated per unit positive charge as heat due to the current flowing through in the battery. Flowing through the battery. The available voltage and EMF of a battery are equal when the battery is not connected to an external circuit. ဒီလိုဖြေထားတာဖြစ်ပါ။အဲ့ဒါတွေသိပြီဆိုရင်တော့ဒီအပိုင်းနဲ့ပတ်သက်တဲ့မှတ်ရန်ရှိတဲ့အချက်များပါ။ The electromotive force is a scalar quantity. နောက်သတိထားပါနာမည်ရ electromotive force လို့ခေါ်လို့ရှိရင်ကျောင်းသားများက better လို့အမြဲတမ်းမှတ်ထားလို့ရှိပါတယ်အဲ့တော့ဒီမှာကတော့ electromotive force ကသူက better မဟုတ်ပါဘူးဘာဖြစ်လို့ပါလဲ definition မှာပြန်ကြည့်ပါ is the work done အလုပ်ပါလို့ပြောထားတာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့သူကအလုပ်ဖြစ်တဲ့အတွက်သူကအလုပ်ဒီ scalar ပါဒါကြောင့် electromotive force နာမည်ရတာ electromotive force လို့ခေါ်တော့လဲသူကအမှန်စစ်စစ်အဖြစ်work done ဖြစ်နေတဲ့အတွက်ကြောင့် scalar ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ the electromotive force is a scalar quantity because it is work done in moving a unit positive charge ဒီလိုဖြေမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူကနာမည်ရ force ဖြစ်တော့လေ
tua scalar what damn it pita. The unit about unit lessiku, shure kama, lower a lopilu. Tu ye unit di. Force ye unit de newden a povia yema puvene. Tu ye electromotive force ye unico. Potential difference ye unit bine povia la pibare. Ara bine, not a good maya me check liga. A battery oreo, other nizema, she de. The positive and negative terminal in a kuyama, she de. Potential, and if you're in charging potential, be ha, battery oye, EMF plus IR, be. Hello, no, no, do my she de, EMF, a pier, poor machiba, palo poor, other than a chima, do a poor mava, Ariswana, social ma, chiba. The jamulu, battery or the cool, charging no de chima, do ye, EMF, nenge, poor, potential difference, go, be yama, chiba. Hello. The Gelo da Uma Apin, a 4.7 volt. The Ponyma Miazon Zone, the 3 year potential difference. But Zugo, Azun be the Chajadi, Miazo Apin, 5 volt at Zona Chiba. Hello, Zuga, Zuga EMF and Nenge Ponya Chiba. Hello, Daga, charging Losema, Shide Daima. The Gelo battery over Thomi, so you're not using Donashima, EMF, Pomyama Chibare, the positive and negative terminal, Naku Jama, Chibore, the potential difference. De. EMF ka po mya ma ba positive ne negative terminal na khu ya ma phit paw la de potential difference b di EMF ko ma mi ba bu ba phit lo ba le 30 ma le be IR the ya apu swa yin swe ne song show zwa au ma le phit ba de a lo da le ko le be chaw ma mya na le si chin ma le da le pi bi so yin do di a pai ne pat tet de tin yu sa au ka ba de examples and exercises namuna pau sa le ne le chin gan pau sa mya ko twat ma phit ba de Or D Harigo Trapo Dre T and Lu Adariga number the second equation will call it I is equal to E divided by capital R plus small R. Nibio E is equal to I capital R plus I small R. Dali to Luave, the Ali with Tiama Chiba. Ala being Diniama E Suraga electromotive force part to a unit the Popiabame. I narrow the circuit tema she did circuit current Chibare. Yes, if you need to cool on your karma, you got a unit MBR Pieva. I got a external resistance to need your in, socket to cool on your resistance Piebare, through a unit of Omer Piebare. Small I got a internal resistance of the battery bar, through a unit of Omer Pieba. Now, Dima small R school it a die. Battery only internal resistance, yadi, small people thing it would low are. Are you the mess, you know? Party go to a bombless, so ye. Then you saw my body is a sex number 6, being 40, being 8 ml, 8 7 of you, stretched from my chibare, a hoop to go drop for dread, but to my udo is a side chit that is a sex number 6 go jiva. Exercise number 6 ma, A, what is the difference between the EMF of the battery and the potential difference across its terminals? What is the difference? Matuni de chagumira chiba. Pema matuni darum between the EMF of the battery, patriot lowing electromotive force, E net, and the potential difference across its terminal. To battery oye. Note positive terminal and negative terminal. Naku jama, she the potential difference to ye. Matuni da ba le lu mirama. Yes, ile madova ne. The potential difference across its terminal suraga. Available voltage B go pyo da phit ba. D for D me gun di E ne B lo matu da ba le lo me da phit ba le. Pi ye namat B ga ro under what conditions mi di che ni mya rin a they the same thru na khu tu ni ja ma le lo me da phit ba le. Da ga she ma lo nga note so pi lo mat yin so pi pyo ga bi da phit ba. A li pyo ga bi da de go be pyan phie ya ma phit ba le. Da jaw namat A di the EMF of the battery connected to an external circuit is the work done in moving a unit positive charge around the complete circuit. Daga, Shema Runga, electromotive force definition, we eat up about it. Ara being not a cool of available voltage definition, we eat up, beer definition, we eat up about it, in a being Matura media trapper. Though already, Dima, available voltage to me, Robin, Megoma, Pare, a die, available voltage, Niyama. The potential difference across the terminals of the battery do pyong yin ma phit ba le da su wa available voltage phit ba le the potential difference across the terminals of a battery connected to an external circuit is called the
potential difference of that battery, available voltage of a battery ကိုပြောင်းရည်တာဖြစ်ပါတယ်။ဘာလို့ပြောင်းရည်တာလဲ?မေးခွန်းမှာက available voltage ကိုပြောပြီးမမေးဘဲနဲ့ definition နဲ့ကစာသားနဲ့မေးတဲ့အတွက်သူ့အတိုင်းဖြေတာဖြစ်ပါတယ်။အကယ်၍ပြန်ပြောင်းဖြေခဲ့မယ်ဆိုရင်အမှတ်ပေးစည်းမျဉ်းမှာလာပြီးတော့အကျက်တဲဖြစ်မှာဆိုတဲ့အတွက်အခုလိုဖြေတာဖြစ်ပါတယ်။အဲ့ဒါပြီးရင်နောက်တစ်ခုမတူတဲ့ချက်ကတော့ရှေ့မှာပြောပြီးသားပါ E နဲ့ B နဲ့မတူဘူးနော်ဘယ်သူကပိုကြီးတော့ E ကပိုကြီးတယ်ဘလော့လောက်ပိုကြီးတော့ IR သေးပိုကြီးတယ်နော်ဒါလေးကိုပြောခဲ့ပြီးသားဖြစ်ပါအဲ့ဒါလေးကိုခုပြန်ဖြေမှာဖြစ်ပါတယ် The EMF of the battery is the sum of the potential difference across the terminal of a battery IRG and the energy per unit potential dissipated in the battery as heat EMF theသူက IR အကြီးနဲ့ IR အသေးနဲ့ပေါင်းတာလို့ပြောတာဖြစ်ပါတယ်။ဒါကြောင့်မို့လို့သူကဘယ်သူကပိုကြီးလဲဆိုရင် E ကပိုကြီးတာ။မတူညီတဲ့ချက်ကလေးကိုရေးတာဖြစ်ပါတယ်။အဲ့ဒါပြီးရင်နံပါတ် B မျိုးကိုဘယ်အချိန်မှဒီ B နဲ့ E နဲ့တူမလဲ။ဒါရှေ့မှာဖြေခဲ့ပြီးပါပြီ။သူတို့နှစ်ခုစီ I0 ဖြစ်တဲ့အချိန်တနည်းပြောရင် battery O ကို circuit ကဖြုတ်လိုက်တဲ့အချိန်လို့ပြောပါတယ်။ဒါကြောင့်မို့နံပါတ် B ရဲ့ဖြေပြီး they are equal when the battery is not connected to an external circuit ဒီလိုလေးဖြည့်ပြပါဖြစ်ပါတယ်ဒါဆိုရင် exercise number 6ကိုဖြည့်ပြီးပါပြီဆက်ပြီးတော့ exercise number 14စလေးကိုဖြည့်มาဖြစ်ပါတယ် exercise 14မှာ a cell has an emf of 1.5 volt and an external resistance of 1 ohm and is connected to 2 ohm and 3 ohm resistor in series cell ဆိုတာ battery O ကိုပြောတာပါပဲ battery O ကပါတဲ့အကန့်လေးတကန့်ကcell ဖြစ်ပါတယ်အဲ့တော့ battery O မှာအကယ်၍မြန်သူကအကန့်ပေါင်း6ကန့်ပါမယ်ဆိုတော့9 volt battery ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အကယ်၍အကန့်ပေါင်းက4ကန့်နဲ့ပါတယ်ဆိုရင်ဒါ6 volt battery ပါအဲ့တော့ cell ဆိုတာ battery O လို့ပဲလွယ်လွယ်ကူကူပြောလို့ရအောင်အဲ့တော့ဒီမှာ source of electromotive force တစ်ခုဖြစ်တဲ့ cell သူ့ရဲ့ EMF တန်ဖိုး 1.5 volt ပေးပါတယ်ပြီးရင်သူ့မှာ internal resistance က1 ohm လို့ပေးထားပါတယ်။ပြီးရင်အဲ့ဒီ battery O လေးကို2 ohm နဲ့ 3 ohm resistor နှစ်ခုသူတို့နှစ်ခုက in series CV ဆက်ထားတဲ့ resistor နှစ်ခုနဲ့ဆက်ထားတယ်လို့ပြောတာဖြစ်ပါတယ်။ပြီးတော့မှမိကုံက find the current in the circuit and potential difference across the ends of each resistor. ဒီ circuit မှာစီးနေတဲ့ current နဲ့ဒီ resistor တစ်လုံးစီရဲ့အစွန်းတွေမှာဖြစ်ပေါ်နေတဲ့ potential difference B တွေကိုရှာပေးပါလို့မေးတာဖြစ်ပါတယ်အဲ့သူကိုတွက်ဖို့အတွက်ပေးထားခြင်းများဖြစ်တယ် 1.5 volt ဆိုတာ electromotive force ကိုပြောတာဖြစ်လို့ E is equal to 1.5 volt ပါဒီမှာရှိတဲ့1 ohm ကတော့ internal resistance လို့ပြောလို့ small r equal to 1 ohm ပဲဖြစ်ပါတယ်အဲ့တော့ဒီမှာ circuit ထဲမှာပါတဲ့ resistor ကနှလုံးရှိပါဒါကြောင့်မလို့ပထမတွေ့တဲ့ကောင် r1 2 ohm ထားပြီးတော့ဒုတိယတွေ့တဲ့ကောင်ကို r2 3 ohm လို့ရေးပါမယ်သူတို့နှစ်ခုဘလို့ဆက်တယ်လဲသူတို့နှစ်ခုကဘလို့ဆက်ထားတယ်ဆိုတော့ series ဆက်တယ်လို့ပြောပါတယ်ဒါကြောင့် R1 နဲ့ R2 က series ပါအဲ့ဒီ R1 R2 series ကိုမှစောစောကပြောတဲ့ battery O လေးကအခုလို့လာဆက်ထားတာဖြစ်ပါတယ်ဟောဒါလေးဟာပုံစံကပြောပြတဲ့ circuit ပဲဖြစ်ပါအဲ့တော့ဒီ circuit ကနေပြောဘာကိုရှာရမှာလဲ find the current in the electric circuit အိုင်ကိုရှာမှာဖြစ်ပါတယ် potential difference across the end of each resistor R1 နဲ့ R2 မှာဖြစ်ပေါ်နေတဲ့ B1 နဲ့ B2 ကိုတွက်ပေးရဖြစ်ပါအဲ့တော့ဘယ်လိုတွက်ကြမလဲအဲ့တော့ဘယ်လိုတွက်ကြမလဲဆိုလို့ရှိရင်ဒီမှာ E ရေ small r ရေပါနေမှာတော့သူက circuit equation တက်တဲ့ E is equal to IR plus I small r ကိုသုံးလို့သုံးရတော့မှာအဲ့တော့အဲ့ဒါကိုသုံးမယ်ဆိုရင်သူ့ကိုသုံးဖို့အတွက်ထို equation ကို two formula ကိုပေးတဲ့ပုံမှာဆိုရင် battery တစ်လုံးနဲ့ resistor တစ်လုံးပဲပါပါတယ်အခုဒီပုံစံမှာတော့ resistor နှလုံးဖြစ်နေပါအဲ့တော့ဒီ E is equal to IR plus I small r ဆိုတဲ့ circuit equation ကိုသုံးရန်ဆိုလို့ရှိရင်အဲ့ဒီပုံစံကြီးကိုပေးတဲ့အတိုင်းဒီ resistor နှလုံးကိုတစ်လုံးတည်းဖြစ်အောင် equivalent အရင်ရှာရမှာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ဒါဟာရှေ့မှာ resistor ရဲ့ equivalent တန်ဖိုးကိုရှာတင်မှာသိမိသားဖြစ်ပါတယ် R1 နဲ့ R2 နှလုံးမှာ series ပါတစ်ဆင့်နဲ့တွေ့ုံနဲ့ R ကိုရနိုင်ပါတယ်ဒါကြောင့်သူ့ကိုတွက်ဖို့အတွက်အကျန်းထဲမှာအခုလို guideline လေးရေးကြည့်ပါမယ် series နဲ့တွက်မယ် 1 နဲ့2နဲ့ထက်တွက်မယ်တွက်ရင်ဘာရမှာတော့ equivalent R ရမယ် equivalent R ရရင်ဘာလုံးမှာတော့ equivalent R ကိုရရင်တော့အခုဒီမှာ
E is equal to IR plus I small r ဆိုတဲ့ circuit equation ကြီးကိုသုံးပြီးတော့ I ကိုတွက်ရုံပဲဖြစ်ပါတယ်ဒါဒီပုံစံကိုတွက်ဖို့အတွက်အတူကောက် guideline လေးပဲဖြစ်ပါဒီ guideline လေးကို circuit ကိုကြည့်ပြီးရပြီဆိုဒီတိုင်းတွက်သွားရုံပါပဲအဲ့တော့အရင်ဆုံး R1 နဲ့ R2 က CD ပါရေးလိုက်ရုံပါပဲ R1 and R2 are CD အဲ့တော့ CD formula သုံးမယ်သုံးရင်ရမှာက R ရမှာဖြစ်တဲ့အတွက်ကြောင့်မလို့ R equal to R1 plus R2 guideline ထဲမှာပါတဲ့နံပါတ်တိုင်းမမမားရမရှိပါဘူးရေးလိုက်ရအဲ့ဒီချိန်မှာ R1 R2 ကပေးထားကြမှာရှိလို့အစာသွင်းလိုက်မယ်အဲ့ဒီချိန်မှာ R ဆိုတာ5 ohm circuit ရဲ့ equivalent potential sorry equivalent resistance 5 ohm ရလာပြီဖြစ်ပါတယ်သူ့ကိုရရင်ဘာလုပ်မှာလဲအဲ့တော့ဒီလမ်းညွန်မှာပြန်ကြည့် E is equal to IR plus I small r ကို3ပါဒီဟာကိုချရေးမှာဖြစ်ပါတယ် circuit equation မှာသူ့ကိုချရေးပြီးဘာလုပ်ရမှာလဲဒီပုံစံကြီးကနေအိုင်ကိုတွက်ထုတ်ပါလို့ပြောတယ်ဒါကြောင့်အိုင်ကိုတွက်ထုတ်ဖို့အတွက်သူ့ကိုအစားသွင်းလိုက်ပြီးတဲ့အခါမှာအိုင်ကိုတွက်လိုက်မယ်ဆိုရင်အိုင်တန်ဖို့စီ 0.25 ampere ဆိုတာရလာမှာဖြစ်ပါဒါရရင်ဘယ်လိုလုပ်မလဲဒါရရင်ဒီလိုပုံစံမျိုးတွေဟာရှေ့မှာ circuit တွေကိုတွက်ဖို့အတွက် capacitor အခန်းမှာလည်းသင်ခဲ့ဘူးပါဒီလိုလမ်းဆုံးသွားပြီဆိုရင်တော့သူက reverse step လာရလမ်းတိုင်းပြန်လို့ပြောထားတာဖြစ်ပါတယ်အခုတော့ဒီမှာလည်းပဲreverse တော့ပါ reverse လုပ်မယ်ဆိုရင်ဒီအောက်ကနေအပေါ်ကိုပြန်တက်ပါအပေါ်ကိုပြန်တက်သွားရင်ဘာတွေ့ပါသလဲ s1, 2အဲ့ဒါဆိုရင်ဒီတိုင်းပါပဲ r1 and r2 ကအင်း cd ဆိုတာရေးပါ cd ဆိုရင်ဘာတူသလဲ resistor တွေမှာ cd ဆိုရင် i တူတယ်လို့ပြောတာဖြစ်ပါတယ်သူ့အတွက်ကြောင့်ဒီကနေတစ်ဆင့် r1 and r2 ကအင်း cd i2 ပါလိမ့်မယ် cd ကဒါ resistor cd ရဲ့ဂုဏ်သက်တည်းပါဘယ် i နေ2မှာလဲဒီ step ထဲမှာပါတဲ့ i နေI is equal to I1 is equal to I2 ဖြစ်ပါလိမ့်မယ်အဲ့ဒီအချိန်မှာ I တန်ဖို့ကတွက်ယူရပြီလား 0.25 ampere ပဲဖြစ်ပါအဲ့ဒါဆိုရင် I1 နဲ့ I2 သိပြီးတဲ့အခါမှာပေးထားချက်မှာ R1 R2 ရှိတဲ့အတွက်မေးထားတဲ့ B1 B2 ကို Ohm's law ကိုအသုံးပြုတွက်မှာဖြစ်ပါတယ်ဆိုတော့အတွက်ကြောင့် by Ohm's law B is equal to IR ပါအဲ့တော့ resistor R1 အတွက်ဆိုရင် B1 is equal to R1 ဖြစ်ပါလိမ့်မယ်အဲ့တော့ဒီနေရာမှာ i1 တန်ဖို့ 0.25 နဲ့ r1 တန်ဖို့ပေးထားတဲ့2 ohm ထည့်ပါမယ်။အော် resistor r2 တွေဆိုရင် b2 ညီများချင်း i2 r2 ပါ။သူတို့တန်ဖို့တွေအလုံးအစားသွင်းတွက်မယ်ဆိုရင် b1 ဆိုတာ 0.5 volt ပဲဖြစ်ပါတယ်။ b2 ကတော့ 0.75 volt ဒီပုတ်စာ exercise number 14ကမေးတဲ့အဖြေများအလုံးတွက်ပြီးဖြစ်ပါတယ်။အဲ့တော့ဒါကြောင့်မို့လို့နောက်ထပ်တစ်ပုတ်ဖြစ်တဲ့example 8ကိုတွက်ဖို့ကြိုးစားရအောင်ပါ example 8က find the current flowing through each resistor and the potential difference across 1 ohm resistor in the circuit diagram given below အဲ့တော့သူကဘာမေးသလဲဆိုရင်ဒီ circuit ကလေးကိုပေးထား circuit diagram given below ဒီ circuit လေးပေးထားတာပါအဲ့ဒီ circuit လေးပေးထားပြီးတော့သူကဘာကိုပြောသလဲဆိုလို့ရှိရင်ဒီ resistor တစ်လုံးစီမှာဖြစ်ပေါ်နေတဲ့ potential difference current ကိုမေးတာ find the current flowing through each resistor and potential difference တစ်လုံးစီမှာဖြစ်ပေါ်နေတဲ့ဒီ current ကိုမေးပြီးတော့1 ohm resistor မှာရှိတဲ့ potential difference ကိုမေးတယ်အဲတစ်လုံးစီမှာရှိတာဆိုတော့ resistor 3 လုံးရှိ R1 R2 R3 3လုံးရှိသူတို့တန်ဖိုးတွေကခုဘေးမှာပေးထား R1 က4 ohm R2 က6 ohm R3 က1 ohm ဒီ resistor 3လုံးမှာရှိတဲ့ current ကိုရှာပါဆိုတော့ I1 I2 I3 ကိုရှာရအဲ့တော့ R1 မှာရှိတဲ့ current ကို I1 ထားမယ် R2 မှာရှိတဲ့ current ကို I2 ထားမယ် R3 မှာရှိတာကို I3 ထားမယ်ဆိုဒီ I တွေကိုရှာရမှာဖြစ်တယ်အဲ့ဒါပြီးလို့ရှိရင်သူက1 ohm resistor မှာဖြစ်ပေါ်နေတဲ့ potential difference ဆိုတော့ပေးထားချက်မှာသွားကြည့်ရင်1 ohm စီR3 ဆိုတာတွေ့ရပါလိမ့်မယ်အဲ့တော့ B3 ကိုလည်းရှာပေးရမှာဖြစ်တယ်အဲ့တော့သူ့ကိုရှာဖို့အတွက်ဆိုရင်ဒီမှာပုံရဲ့ဘေးမှာဒီ battery O ရဲ့ electromotive force EMF 12 volt ပြီးရင် internal resistance 0.6 ohm ဓာတ်တွေပေးထားအဲ့တော့ဒီပုံစံကိုဘာနဲ့တွက်မလဲဒီမှာ E တွေ small r တွေပါမတော့သူ့ကိုလည်း circuit equation နဲ့တွက် circuit equation ကိုတွက်မယ်ဆို circuit equation ကိုပေးတဲ့ circuit ကအခုလိုမျိုးမဟုတ်ဘူးအပြင်မှာ resistor တစ်လုံးတည်းပဲပါတယ်အခုဒီမှာသုံးလုံးတွဲကြီးဖြစ်အဲ့တော့အဲ့ဒီ circuit equation ကိုသုံးနိုင်ရန်အတွက်ဒီ resistor သုံးလုံးတွဲကြီးကိုတစ်လုံးတည်းသော equivalent ဖြစ်အောင်ရှင်းဖို့ကပထမအဆင့်ဖြစ်ပါတယ်အဲ့ဒါဆိုရင်ဒ
ီ resistor 3 လုံးတွဲကြီးကိုတစ်လုံးနဲ့ဖြစ်အောင်ဘယ်လိုရှင်းမလဲဒါဟာရှေ့မှာသင်ငယ်ပြီးသားပုံစံပဲဖြစ်ပါတယ်အရင်ဆုံး R1 နဲ့ R2 ကို parallel သုံးရှင်းမယ်ဘာရမှာလို့ R1 2 ရမပြီးသေးပါဘူးနောက်တစ်ဆင့်ဆက်တွဲရမယ်ရလာတဲ့ R1 2 နဲ့ R3 ကစီးပြီးပါ အဲ့ဒီချိန်ကျမှတစ်လုံးတည်းသော R ကိုရပါမယ်တစ်လုံးတည်းသော R ကိုရရင် ဘာကို 3ခွင့်ရှိပြီလဲ E is equal to IR achieve on IR this is a circuit equation ကိုသုံးမယ်သုံးပြီးတော့ပျောက်နေတဲ့ I ကိုတွက်ရန်ဖြစ်ပါအဲ့တော့ဒီ chapter ထဲမှာဒီလိုပုံစံတွေဟာအမျိုးမျိုးရေးထားပြနေလဲပဲသူ့ရဲ့တွက်ချက်မှုလမ်းကြောင်းကဒီတစ်ခုတည်းပဲဖြစ်ပါအဲ့တော့ဒီလမ်းကြောင်းတိုင်းသွားမယ်တွက်မယ်ဆိုရင်တော့အကယ်၍မြန်ပုံစံကမေးထားတာပေးထားတာတွေကိုဖတ်တဲ့အခါမှာအဆင်မပြေဘူးဆိုရင်တော့မှဒီတိုင်းလေးပဲတွက်သွားရင်သူမေးတဲ့အဖြေတွေတွက်ပြီးသားဖြစ်လာမှာဖြစ်ပါတယ် အဲ့တော့အခုဒီတိုင်းမဲ့အတွက်မှာဆိုတော့ပထမအဆင့်နေနဲ့သူကအရင်ဆုံးတွေ့ရမှာကပြီး1, 2 parallel ကိုဆိုလိုတာပါဘယ်သူတွေပါမှာတော့R1 နဲ့R2 ဖြစ်ပါဒါကြောင့်မို့လို့R1 နဲ့R2 အရင် parallel ရေးပါမယ်အဲ့တော့ parallel formula ကိုသုံးတော့parallel formula ကိုသုံးရင်ဒီအဆင့်မှာနောက်ဆုံး equation ကိုရမှာမဟုတ်သေးဘူး 1 နဲ့ 2 နဲ့နှစ်ခုတည်းအတွက်ရမှာဖြစ်တဲ့အတွက်parallel formula ကိုဒီအဆင့်မှာပါတဲ့နံပါတ်တွေအတိုင်း 1 by R1 2 equal to 1 by R1 plus 1 by R2 ဒါကိုရေးပြီးရင်တော့ပေးထားချက်မှာရှိတဲ့R1 R2 တွေတန်ပိုးတွေအစားစုအစားစုမျိုးစုကိုရှင်းလိုက်ပါမယ်ရှင်းတဲ့အခါမှာဒါဒီအားလုံးကိုရှင်းလိုက်ရင်တော့ R1 2 is equal to 2.40သူ့ကိုရပါဖြစ်အဲ့တော့သူ့ကိုရပြီဆိုတော့ဒါကမပြီးသေးဘူးနောက်တစ်ဆင့်ကျန်သေးတယ်ဘယ်အဆင့်ကျန်သေးလို့ S1 2 comma 3 S ရာ CD ပါဘယ်သူတွေ CD လဲ 1 2 နဲ့ 3 နဲ့ CD ဒါကြောင့်မို့လို့ R1 2 and R3 are a series အဲ့တော့ series formula ကိုသုံးတော့တွက်မယ်ဆိုရင်ဒီအဆင့်မှာနောက်ပိတ်ဆုံး equivalent ကိုရပြီဖြစ်တဲ့ကြောင့် number တက်စရာမလိုတော့ဘူး R equal to ဘယ်သူတွေပါမှာလဲ R1 2 နဲ့ R3 နဲ့ပါမှာဖြစ်လို့ R equal to R1 2 plus R3 အဲ့တော့ဒါလေးကိုရေးပြီးရင်တော့ R1 2 ကအပေါ်မှာတွက်ယူရရှိတဲ့ 2.4 R3 ကပေးထားချက်မှာရှိတဲ့ 1 သူတို့ကိုတွက်လိုက်လို့ရှိရင် ဒီ circuit ကြီးတစ်ခုလုံးရဲ့ resistance 3.4 သူ့ကိုရရှိလာပြီဖြစ်ပါတယ်သူ့ကိုရရင်ဘေးက guideline ကိုကြည့်ဘာဆက်လုပ် E is equal to IR achieve on IR this ဆိုတဲ့ circuit equation ကိုသုံးပြီးတော့ I ကိုတွက်မှာပေါ့ဒီ equation လေးချကြည့်ရရပြီးတော့ဒီထဲမှာရှိတဲ့ tempo E tempo ပေးထားချက်မှာရှိတဲ့ 12 volt ပြီးလို့ရှိရင်ဒီမှာ circuit ရဲ့ resistance ကနောက်ဆုံးတွက်ယူရရှိတဲ့ 3.4 internal resistance small r က 1 သူ့တို့အားလုံးကိုအစားသွင်းပြီးတော့ ပြောင်းနေတဲ့အိုင်ကိုတွက်လိုက်တဲ့အခါမှာ I is equal to 3 ampere သူ့ကိုရပြီအဲ့တော့ရပြီဆိုတော့ဒါအဖြေရောက်ပြီလား no ပါမရောက်သေးပါဘူးမေးတာက current flowing through each resistor သူ့ကိုမေးတာဖြစ်ပါအဲ့တော့တစ်လုံးစီမှာစီးတဲ့ current မှာ R1 မှာစီးတာက I1 R2 မှာစီးတာက I2 R3 မှာစီးတာက I3 သူ့တို့ကိုတွက်ရအခုဒီမှာကဒါကိုမရသေးတဲ့အတွက်သူ့ကိုတွက်ပါ တွက်ရင်ဘယ်လိုတွက်မလဲအဲ့သူ့ကိုတွက်ဖို့တဲ့ဒါစောစောကတွက်ပြီးသွားတဲ့အဆင့်အရင်ရတဲ့အဆင့်တွေပါ reverse the step ပြောင်းပြန်သွားမယ်လို့ပြောပါတယ်အဲ့ပြောင်းပြန်သွားရင်ဒါအောက်ကနေပေါ်တက်လာဘာတွေ့သလဲ S1 2, 3 ဒါကြောင့်မလို့ဘာကိုရေးမလဲသူကနေပြီးတော့မှ R1 2 and R3 are in series ရေးပါမယ် series ဆိုတော့ဘာတူပါသလဲ current I2 ပါတယ်ဘယ် I နေတူမှာလဲ ဒီအဆင့်ထဲမှာပါတဲ့ I is equal to I1 2 is equal to I3 I3 ဟာ I ဟာတွက်ပြီးသား 3 ampere ရပါဒါကြောင့်မလို့ I is equal to I1 2 equal to I3 ညာရဲ့ 3 ampere အဖြေတစ်ခုရပါပြီ I3 ဒီ 1 ohm resistor ထဲမှာစီးတဲ့ current သူ့မေးတဲ့ထက်ကတစ်ခုရသွားပြီဖြစ်ပါပြီအဲ့ဒါပြီးနောက်တစ်ခုဒီကနေမှ ohms law ကိုသုံးမယ်ဆိုပျောက်နေတဲ့ B ကိုရှာ B ညီများချင်း IR ဖြစ်ပါတယ်အဲ့တော့ ပြောင်းနေတဲ့ B1 2 နဲ့ B3 ကိုရှာမယ်ဆိုရင် B1 2 is equal to I1 2 R1 2 ပါပြီးလို့ရှိရင် B3 ကတော့ I3 R3 ပါဒီနေရာမှာ I1 2 3 ampere R1 2 ရှေ့မှာတွက်လို့ရကြတဲ့ tempo ဖြစ်တဲ့ 2.34 သူ့ကိုထည့်မယ်ဆိုရင် B1 2 ဒီ 7.2 volt ပြီးလို့ရှိရင် B3 ဒီ 3 volt ဒါတွေကိုရလာမှာဖြစ်ပါအဲ့ဒါဆိုရင်ဒါကဒီအောက်အဆင့်ပဲပြန်တက်လာ reverse လုပ်တာဖြစ်ပါတယ် ဆက်ပြီးသွားရပါဦးမယ်အပေါ်ကိုဆက်သွားမယ်ဆိုရင်ဘာကိုတွေ့ပါသလဲ B1, 2 ဒါကြောင့်မို့လို့ R1 and R2 are
B ဆိုတော့ in parallel parallel ဘာတူသလဲ B တူပါတယ်ဘယ် B တွေတူမှာလဲအဲ့ဒီ step ထဲမှာရှိတဲ့ number တိုင်းတူမှာပါအဲ့တော့ B12 is equal to B1 equal to B2 ပါအဲ့တော့ B12 ကတွက်ပြီးသားပါရှေ့မှာရတဲ့ 7.2 ကိုဖြစ်ပါတယ်အဲ့ဒီကမှ current I ကိုတွက်ဖို့အတွက် ohm's law ကဘီညီများရဲ့ IR I is equal to B by R ကိုသုံးမယ်တွက်ရမယ် I ကဒီအစင်းထဲမှာပါတယ် I1 နဲ့ I2 ဆိုတော့ I1 is equal to B1 by R1 and I2 is equal to B2 by R2 ဖြစ်ပါလိမ့်အဲ့တော့ဒီတန်ဖိုးတွေအားလုံးကိုအစားသွင်းလို့ရှိရင် I1 တန်ဖိုး R1 ထဲမှာစီးတဲ့ current သည် 1.8 ampere နဲ့ I2 တန်ဖိုး resistor number 2ထဲမှာစီးတဲ့ current သည် 1.2 ampere ရတာဖြစ်ပါအဲ့တော့ဒီအစင်းမှာအဖြေချိန်ကြိုက်ကြည့်ခြင်းလဲဆိုရင်လည်းပဲရပါတယ်အဲ့တော့ဒီအစင်းမှာကြည့်မယ်ဆိုရင်သူကပယ်ရလဲလို့ပြောပါတယ်ပယ်ရလဲက B2 တော့လဲ I ကပေါင်းရမှာဖြစ်ပါတယ်အဲ့တော့ပေါင်းရင်ဘာတွေပေါင်းရမှာဒီနံပါတ်တိုင်းပေါင်းရမှာ I1 နဲ့ I2 နဲ့ပေါင်းရင် I12 ဆိုတာပြန်ရအခုရတဲ့အဖြစ် I1 က 1.8 I2 က 1.2 ဒီနှစ်ခုပေါင်းရင်3အဲ့တော့အဲ့ဒီမှာ I12 ကိုပြန်ပြီးအပေါ်ဆုံးမှာကြီးလိုက်ပါ Z3 ampere ပဲရတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီပုံစံတွေဟာအနည်းငယ်လေးချုပ်ထွေးတယ်ဆိုပေမဲ့သူ့လမ်းကြောင်းလေးချပြီးတွေ့ရင်မှားစရာတော်တော်နည်းပါပြီးရင်ဒီပုံစံတွေကအမှတ်အပြည့်ကိုရနိုင်တဲ့ပုံစံတွေပါဘာလို့လဲဆိုရင်သူကသူ့ကိုချိန်စမွဲကန်းထဲမှာပဲအကြောင်းသားကဒီ CV parallel ဂုံတက်တီတွေကိုသုံးပြီးတော့သူ့ကိုအပြည့်မှန်မှန်မှန်စစ်ဆေးနိုင်တဲ့ပုံစံတွေအဲ့တော့မှားနေရင်ပြန်ပြင်ဖို့အခွင့်အရေးရှိတဲ့ပုံစံတွေပဲဖြစ်ပါတယ်အဲ့တော့နောက်တစ်ပုဒ်ကိုသွားပါဦး example 7မှာ example 7ကOne a battery is connected to a 2 ohm resistor. It drives a current of 0.6 ampere. Battery ကိုတလုံးကို2 ohm resistor တစ်ခုနဲ့ဆက်လိုက်တဲ့အခါမှာဒီ battery ကနေ current 0.6 ampere ကိုထုတ်ပေးတယ်လို့ပြောတာဖြစ်ပါတယ်။ဒီ resistor လေးကိုဖြတ်စီးတဲ့ current က 0.6 ampere ဖြစ်ပါတယ်။ One it is connected to a 7 ohm resistor. It is မူလ battery ပဲဖြစ်ပါတယ်။ငိုး battery. ပြောင်းသွားတာက resistor ပြောင်းသွား။သူက2 ohm ကနေ connected to a 7 ohm resistor. resistor ပြောင်းသွားပါပြီ။အဲ့လို resistor ပြောင်းသွားတဲ့အချိန်မှာ it drives the currents of 0.2 ampere. current ကလည်းကျသွားပါဘူး။0.2 ပဲရှိပါလေ။ find the emf and internal resistance of the battery. ထို battery ကိုရဲ့ electromotive force e tempo နဲ့ internal resistance tempo small r ကိုရှာပါလို့မိတာဖြစ်ပါတယ်။အဲ့တော့သူ့ကိုတွတ်ဖို့အတွက်ပေးထားချက်များကိုကြည့်ပါမယ်အဲ့တော့ပေးထားချက်ကိုကြည့်ရင်ဒီမှာ battery ကို two condition အခြေအနေနှစ်ခုပါ first condition တော့ကသူက2 ohm နဲ့ set second condition မှာတော့သူက resistor ပြောင်းသွားပြီးတော့ 7 ohm နဲ့ set ဒါကြောင့်မို့လို့ဒီပထမ first condition မှာရှိတဲ့ resistor ကို R1 လို့ရေးမှာဖြစ်ပါတယ်ဒါကြောင့် R1 equal to 2 ohm ဖြစ်ပါလိမ့်အဲ့ဒီအချိန်မှာရှိတဲ့ current ကလည်းပဲ I1 လို့ရေးရမှာဖြစ်ပါတယ် I1 ကတော့0.6 ampere ပဲဖြစ်ပါ။အဲ့ဒါကပထမအနေထားပါ။ဒီ battery O ကို R1 နဲ့ဆက်တဲ့ချိန်မှာ current I1 စီးနေတဲ့ circuit ပဲဖြစ်ပါ။အဲ့ဒါပြီးရင်နောက်ထပ်တစ်ခုကတော့7 ohm ဆိုတာက resistor ပြောင်းသွားတဲ့အတွက် R2 လို့ရေးမှာဖြစ်ပါတယ်။အဲ့ဒီချိန်မှာစီးမဲ့ current ကတော့ I2 က 0.2 ampere ဖြစ်ပါ။ဒီ battery O ကိုပါပဲ another resistor R2 နဲ့ဆက်လိုက် current I2 လည်းပြောင်းသွားမှာဖြစ်ပါတယ်။အဲ့ဒီဟာလေးကပေးထားချက်ဒီပေးထားချက်ကနေဘာကိုရှာရမှာလဲ EMF E နဲ့ internal resistance R ကိုရှာရရှာမှာနှစ်ခုမသိခင်နှလုံးဆိုရင် equation နှစ်ကြောင်းလို့အဲ့ equation နှစ်ကြောင်းကိုရရှိနိုင်အောင်အတွက်ပုံစံကအခုလို condition နှစ်ခုနဲ့ပေးထားတာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက် E နဲ့ small r နဲ့ကိုရှာမယ်ဆိုရင်ဘယ် formula သုံးမလဲရှည်ရှည်ဝေးဝေးစဉ်းစားရမှာရှိပါဘူးE နဲ့ small r ပါတဲ့ပုံစံဤတစ်ခုတည်းပါပဲသူက circuit equation ပဲဖြစ်ပါဒါကြောင့်မို့လို့ circuit equation ကိုသုံးပါမယ်အဲ့တော့ဒီနေရာမှာ I is equal to E divided by เนาะ capital R plus small r သုံးရင်လည်းရပါမယ်သူဒီဘုတ်တခါလဲတန်းရည်မယ်ဆို E is equal to IR plus I small r ကိုသုံးမှာဖြစ်ပါတယ်သူ့ကိုသုံးမယ်ဆိုလို့ချင်းပထမပုံအတွက် E1 is equal to က first condition အတွက် I1 R1 plus I1 small r1 မှာဒုတိယပုံအတွက် second condition အတွက်ကတော့ e2 is equal to i2 r2 plus i2 small r2 ဖြစ်ပါလေ။အဲ့တော့ဒီလိုဖြစ်တဲ့အခါမှာဒီပုံစံမှာကြည့်ပြောင်းလဲသွားတာက resistor 1ကနေ2 2 ohm ကနေ7 ohm ပြောင်းလဲသွားတော့လေ battery O ကအတူတူပဲဖြစ်ပါလေ။ဒါကြောင့်
battery O မှာ တူတူပဲဖြစ်နေတဲ့အတွက်ကြောင့် since the battery is the same battery O ကတလုံးလေးပဲအတူတူပဲဖြစ်တဲ့အတွက်ကြောင့် E1 ညီမြခြင်း E2 ညီမြခြင်း E ပဲဖြစ်ပါလိမ့်မယ်ဒါကြောင့် E1 is equal to E2 is equal to E ပါ tuning to ပဲ internal resistance များဖြစ်ကြတယ် R1 is equal to R2 is equal to ကလည်း R ပဲဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအရာကိုသိပြီဆိုရင်သောသောက equation ထဲမှာသွားပြီးအစားထိုးမယ်ဆိုရင် E1 နဲ့ E2 နဲ့တူးနေတဲ့အတွက်ကြောင့် first condition မှာရတဲ့ E1 is equal to IR1 plus I small r1 နဲ့ second condition မှာရတဲ့ E2 is equal to I2 r2 plus I2 small r2 လို့တူးရမှာဖြစ်ပါတယ်ဆိုတဲ့အတွက်ကြောင့် E is equal to IR1 plus I small r1 is equal to IR2 plus I small r2 ဒီညီမြချင်းလေးကိုရမှာဖြစ်ပါတယ်။ညီမြချင်းလေးကိုရပြီဆိုရင်ဒီထဲမှာဘာသိကြလဲ။ဒီထဲမှာပေးထားချက်မှာ i1 i2 ရှိတယ် r1 r2 ရှိတယ်။ပျောက်နေတာက small r ပဲရှိ။အဲ့ဒါဆိုရင်ဒီ equation ထဲမှာသူကမသိခင်တစ်လုံးလေးပဲရှိတော့ small r အဲ့ small r ကိုတွက်ယူလို့ရပါဘူး။သူကိုတွက်လို့ရတယ်ဆိုရင်မေးခွန်းကမေးတယ်နှစ်ခုတည်းက internal resistance တန်ဖိုးကိုအဖြေရတာပဲဖြစ်ပါတယ်။ဒါကြောင့်ဒါကိုတွက်ဖို့အတွက်အစားသွင်းတော့မှာဖြစ်ပါတယ်။အစားသွင်းမယ်ဆိုတော့ဒီမှာရှိတဲ့ကောင်ကိုအစားသွင်းတော့မယ်အချိန်မှာသူက i1 ကပေးထားချက်မှာရှိတဲ့ 0.6 r1 က2ပြီးရင် i1 နေရာမှာပဲ 0.6 ပါအဲ့တော့ small r နဲ့အစားသွင်းထားပါတယ်ဒါလေးအလုံးကိုအစားသွင်းတွက်လို့ရှိရင် small r is equal to သူကဘယ်လောက်ရလာမလဲဆိုရင် 0.5 ohm ဆိုတဲ့ internal resistance battery O ရဲ့ internal resistance တန်ဖိုးကိုတွက်ယူရရှိပါပြီမိကုန်းမှာနောက်တစ်ခုက electromotive force E ကိုမေးထားတာ။အဲ့တော့ electromotive force ကိုတွက်ဖို့အတွက်ရှိမှာ equation 1 2အဲဒီ condition 1အတွက်1နဲ့ရေးတာ2နဲ့2နဲ့ရေးတာနှစ်ခုရှိတယ်။ကြိုက်ရအောင်လုပ်နိုင်ပါလေ။အကယ်၍သာ1အတွက်ရှိတဲ့ကောင် E1 is equal to I1 R1 plus I small r1 ကိုသုံးမယ်ဆိုရင်အဲ့တော့ဒီနေရာမှာသူ့ကိုသုံးလို့ E1 ဒီ E နဲ့အတူတူပဲလို့ပြောတဲ့အတွက်ကြောင့်သူကဒီမှာရှိတဲ့ကောင်တွေကိုတွေ့ရင်ရမှာပဲဖြစ်ပါတော့ i1 တန်ဖိုးစားသွင်းမှာမယ် r1 သွင်းမှာမယ်ပြီးရင်ဒီမှာရှိတဲ့ small r1 ဒီ r နဲ့တူတူပဲဆိုတော့ 0.5 ကိုပဲပြန်စားသွင်းရင်ရပါဒီကနေတွက်လိုက်တဲ့အခါမှာသူစီ 1.5 volt ဒါကြောင့်မလို့ battery ရဲ့တန်ဖိုး e is equal to 1.5 volt ဆိုတဲ့ပုံစံကမေးထားတဲ့အဖြေကိုတွေ့ယူရရှိပြီဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာကတော့ဒီလောက်ပဲရပ်နှားထားမှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးပဲကျမ်းမာချမ်းသာကြပါစေခင်ဗျာ